ဘောညာဝန္တာချက်စိတ်ချနာမှုတွေဖြစ်တော့ရာနေစဉ်နဲ့များလဲကိုးချမ်းမှာစိတ်ချနာရှိပြီးတော့ရာတရိယာတိုင်းစိတ်ချနာမှုတွေရတော့အဲနောက်ဆုံးအချက်တရားညောင်လျောက်ညောင်စားမှာညောင်ဆက်ရတဲ့ခါကျတော့လည်းမိမိကုသိုလ်တရားစရာမိမိရဲ့အားကိုးရဆုံးပါပဲအဲအဲ့ဒီချိန်မှလည်းဘယ်လိုမှအားကိုးမရပါဘူး စနေခင်မောင်လည်းအာကူလို့မရပါဘူး။မိဘလည်းအာကူလို့မရပါဘူး။ဒါမီးလည်းအာကူလို့မရပါဘူး။ဘဒိုးကမအာကူလို့မရပါဘူး။အာကူရဆုံးကကိုယ့်ရဲ့တရားတရားကြောင့်ယူခဲ့တဲ့ကုသိုလ်တရားဒီကုသိုလ်တရားဒါအာကူရဆုံးလေတဲ့။ဒါကိုယ့်ရဲ့ဘဝကိုဆုံးဖြတ်ချက်ပေးမဲ့တရားပါ။နာ ကိုယ်တော်ကျင်းနေတော်လို့ရတာမကိုယ်သိကျင်းနေတည်လို့ရတာမကိုယ်မွေးကျင်းနေမွေးလို့ရတာမဟုတ်အဲဒီကုသိုလ်တရားအနေပြီးတော့ကုသိုလ်ကဆက်ကံတရားကတော့မန်နေဂျာပဲသူအနေပြီးတော့ဒါဘဝကိုစီရင်ပေးလိုက်ပါပဲကောင်းတဲ့ကုသိုလ်တရားတွေနေ့စဉ်အမြတ်ဝါနာအားထုတ်တာဖြစ်တဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်တွေသူ့ရဲ့အရေးချင်းအားလျော်စွာရောက်တည်ရောက်ထည့်တဲ့နေရာမှာ သွားတောင်းယူပြီးတော့တပို့ဆောင်ပေးမယ်။ဒါကြောင့်ယောဂီမူတရာတရားရှိပြီးတော့ကုသိုလ်တရားတွေပြုစွာအားလုံးကြတဲ့ပုဂ္ဂိုလ်များမှာဒီဘဝမှာပေါ့ချမ်းသာမှုတွေရနောက်တန်တရာမှာလည်းချမ်းသာမှုတွေကြီးကြီးမားမားရရှိပြီးတော့နောက်ဆုံးနိဗ္ဗာန်ဆိုတဲ့ချမ်းသာတရားကိုပို့ဆောင်ပေးနိုင်ပါတယ်။ဒါကြောင့်အားလုံးတော်တော်များများမိမိရဲ့တဏ္ဍာမမေနှလုံးသားမှာ ရဏာတုံးမယကုံကာမေကျိုးတရားကိုယုံကြည်မှုရှိပြီးတော့ရှိတဲ့အတိုင်းဒါနာသီလဘာဝနာစသည်တဲ့ကုသိုလ်ပါရမီတွေဖြည့်စင်ကြည့်ဖို့စီဖို့လို့ဝိပဿနာတရားတွေပေါ်များအားထုတ်လို့သွားမယ်ဆိုလို့ရှိရင်လောကီချမ်းသာကိုလောကုတ္တရာချမ်းသာကိုပြီးဆုံးနိုင်ပါတယ်။အဲဒီလောကီလောကုတ္တရာချမ်းသာနှစ်ပါးကိုရရှိနိုင်အောင်အဓိကကတော့ ဒါဒုက္ခအပေါင်းကိုကြီးရအမှန်ချမ်းသာစစ်ဖြစ်တဲ့နိဗ္ဗာန်ချမ်းသာကိုရရှိနိုင်အောင်တရားတရားခံရမှုရှိအောင်ပြုလို့အားထုတ်ပြီးတော့တအားရမြကုသိုလ်ပါရမီဖြည့်စီပူနိုင်ကြပါလိမ့်ဖြည့်ခြင်းစီပူနိုင်ကြတဲ့အတိုင်းဒီဘဝမှာလည်းချမ်းသာမှချမ်းသာရရှိလို့စိတ်ချမ်းသာမှုရရလို့နောက်ဆုံးမှာစံချမ်းသာမေချမ်းသာ ในปัญชนะเตยารมยกูกูสีโกงะยาอยู่กันในเจ้าบาดีสัญญาจุดใดตรงบาดีตัวสิ่งดีที่สุดเกิดในดวงจิตดวงใจของเราก็คือความเชื่อความเริ่มใสในบุญคุณพระรัตนตรัยและจิตชื่อในกรรมกุศลกรรมไว้ทันทั้งหลาย ให้มีสัทธาที่มั่นคงการมีสัทธาที่มั่นคงก็บำเพ็ญบุญกุศลบารมีขึ้นไปกระทั่งทั้งหลายมีความสุขกายสุขใจมีความสุขทั้งโลกและทั้งธรรมที่จะพอไปพ้นจากความทุกข์ให้เปิดเป็นนุพรหมสุขพระนิพพานกันทุกท่านเถิด